င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ14ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့စစ်ဦးစီးချုပ်ဒုဗိုလ်ချုပ်ကြီးခေါင်လုံးမှာမနေ့ကညနေ6:00ခွဲလောက်မှာအသေးရောဂါနဲ့တေဆုံသွားခဲ့ပါတယ်။မုံမောင်းမြို့နယ်မြို့သစ်ရွာထဲမှာတော့စစ်ကောင်စီတပ်ကဂျက်လီရင်ဒဇီနဲ့လာရောက်ဘုံကျဲတက်ခိုက်ခဲ့လို့အရသာပြည်သူ2ယောက်ထိခိုက်ဒဏ်ရာရခဲ့ပြီး1ယောက်တေဆုံသွားပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်မိုးညင်းမှာစစ်ကောင်စီကဖမ်းထားတဲ့မြေတဲကားတွေပြန်ရဖို့အတွက်ငွေကြေးတောင်းခံမှုတွေရှိနေတဲ့အကြောင်းသတင်းပေးပို့ချက်စစ်မှုထမ်းဥပဒေအသက်ဝင်ပြီးတဲ့နောက်ပိုင်းအင်းလေးကာကွယ်ရေးတပ်ဖွဲ့မှလူသစ်တွေဘလောက်ထိတိုးလာခဲ့ပါသလဲမွန်ပြည်နယ်ရေချောင်းဖျားဒေသမှာငှက်ဖျားဆီးမလုံလောက်တာကိုဘလိုမျိုးဖြေရှင်းနေကြသလဲဆိုတာနဲ့အခုနှစ်မွန်ပြည်နယ်ကရော်ဘာလုပ်ငန်းတွေရဲ့အခြေအနေအကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါကချင်လူလိုက်ရေးတပ်မတော် KIA CUC ချုပ်ဒုတိယဗိုလ်ချုပ်ကြီးခေါင်လွန်းဟာမနေ့ကည6:00ခွဲလောက်မှာအသေးရောဂါနဲ့ဆုံးပါသွားခဲ့ပါတယ်။အသက်62နှစ်အရွယ်ဒုတိယဗိုလ်ချုပ်ကြီးခေါင်လွန်းဟာ1988ခုနှစ်မှာ KIA C စတင်ဝင်ရောက်ခဲ့ပြီးလက်ရှိချိန်မှာတော့ KIA CUC ချုပ်ဖြစ်တယ်လို့အမျိုးသားညွန်ရေးအစိုးရ NUG ရဲ့အမတ်တစ်စစ်တေတာမူလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ AB လထဲကသူကိုယ်တိုင်ပြောပြထားတဲ့အတန်ဖိုင်တစ်ခုမှာတော့ CUC ချုပ်ဒုတိယဗိုလ်ချုပ်ကြီးခွန်လွန်းဟာဈေးကူတရမှာတည်ရပေမဲ့စစ်စင်ရေးလုပ်ငန်းကိုပဲရွေးချယ်ခဲ့တယ်လို့ပြောဆိုထားပါတယ်မုံမောင်မြို့နယ်မြို့သစ်ရွာမှာတော့စစ်တပ်ကဂျက်လီရင်ဒဇီနဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့လို့အရသာပြည်သူ2ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးတယောက်ကတော့ပွဲချင်းပြီးသေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မနေ့ကညပိုင်းကမြစ်ချနာဘက်ကနေတက်လာတဲ့ဂျက်လီရင်ဒဇီကမြို့သစ်ရွာအလဲတက်တဲ့မှာဘုံကျဲသွားတာဖြစ်ပြီးလေရင်ဘုံကပြည်သူစေယုံနာကအေးအေးဆိုင်ဖွင့်ထားတဲ့နေအိမ်မှာထိမှန်ခဲ့တာကြောင့်အိမ်လဲတစားစီပြတ်သွားတဲ့အပြင်အရသာတွေထိခိုက်သေဆုံးမှုရှိခဲ့ပါတယ်။ချင်းမီနယ်ဖလန်းမြို့အနီးမှာမနေ့ကနေ့လယ်ပိုင်းလောက်မှာစစ်ကောင်စီတပ်ဖွဲ့နဲ့ချင်းမျိုးသားကာကွယ်ရေးတပ်ဖွဲ့ CNDF တို့အကြားပြစ်ခတ်တိုက်ခိုက်မှုဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဘက်ကတအူးတေဆုံးပြီးအသက်9နှစ်အရွယ်တိရခန့်ကလေးငယ်တအူးမစိုးရင်တန်ရာရရှိခဲ့တယ်လို့လည်းသိရပါတယ်ချင်းမျိုးသားကာကွယ်ရေးတပ်ဖွဲ့ CNDF ကမြို့စစ်စင်ရဲ့အတွက်ပြင်ဆင်တဲ့အချိန်စစ်ကောင်စီကင်းပုံးနဲ့ထိတ်တိုက်တိုးခဲ့ရာကနေနှစ်ဖက်ပြစ်ခတ်တိုက်ခိုက်မှုဖြစ်ပွားခဲ့ပြီးတော့ပြစ်ခတ်တိုက်ခိုက်မှုအတွင်းစစ်ကောင်စီပကတူတေဆုံးခဲ့ပြီးစစ်ကောင်စီရန်တံပစ်ခတ်မှုကြောင့်ဖလန်းမြို့ဈေးဟောင်းရက်ွက်နေကလေးငယ်တဦးခြေထောက်မှာကြည်ထိမှတန်ရန်ရရှိခဲ့တာဖြစ်ပါတယ်မွန်ပြည်နယ်ဘီလင်းမြို့နယ်နဲ့တထုံမြို့နယ်အဆက်ရွှေရောင်ပြရွာအနီးကတုံအိတ်တရားမိုင်းခွဲခံရပြတဲ့နောက်ပြည်နယ်ထဲမှာတော့စက်သုံးစီပြက်လက်မှုနဲ့စတင်ကြုံတွေ့နေရပြီလို့ဒေသခံတွေနဲ့စက်သုံးစီရန်ဝယ်ရေးလုပ်ငန်းရှင်တွေကတန်လွင်ထိုင်းကိုပြောပါတယ်ရန်ကုန်မန်းလေးကားလမ်းပေါ်မှာရှိတဲ့တုံအိတ်တရားဟာပြီးခဲ့တဲ့မေလ17ရက်နေ့မနက်9:00အချိန်လောက်မှာမိုင်းထောင်ဖောက်ခွဲခံရတာကြောင့်အရင်ကြံရှိနေတဲ့ကွန်ကရစ်တရားနဲ့အသစ်ပြန်တိဆောက်ထားတဲ့ဘေးလီတရားနှစ်စင်းလုံးပြိုကျပျက်စီးခဲ့တာဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်မိုးညင်းမြို့နယ်ဟိုပင်မြို့မှာဖမ်းဆီးခံထားတဲ့မြေတဲကားတွေကိုဒီနေ့ချိန်အထိပြန်မပေးသေးဘူးလို့ဒေသခံတွေကပြောပါရယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမူအပြောပြထားပါရယ်။စစ်တပ်နဲ့ပြည်သူ့စစ်ပူးပေါင်းအဖွဲ့တွေကမြေတဲကား9စီးကိုဧပြီလကုန်ပိုင်းကအရင်ဆုံးဖမ်းဆီးခဲ့ပြီးတော့ကျပ်ငွေ3,000နဲ့ပြန်ရွေးချဖို့ပြောဆိုခဲ့ပေမဲ့ကားပိုင်ရှင်တွေဘက်ကရွေးနိုင်ခြင်းမရှိတဲ့အတွက်မြေတဲရင်အားလုံးကိုမီးရှို့ဖျက်ဆီးလိုက်ပါတယ်။ဒါအပြင်မေလ9ရက်နေ့မှာလည်းနောက်ထပ်မြေတဲကား6ကြီးကိုထပ်မံဖမ်းဆီးခဲ့ပြီးတော့ဟိုပင်အခြေစားရေးခလိုက်40တပ်ရင်းမှာထိန်းသိမ်းထားကမြန်မာကျပ်ငွေ3,500ပေးဖို့ပြောဆိုနေတယ်လို့ဆိုပါတယ်။
စစ်တပ်နဲ့ပြည်သူ့စစ်ဘူးပေါင်းတပ်ဖွဲ့တွေဟာမြေတကားကိုဖမ်းဆီးတာတွေမဟုတ်ပဲမြေတကားမောင်းသူတွေကိုပါဖမ်းဆီးထားတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်အခုနစီရင်တော့ဆောက်စီကိုဆောက်စီဘီယန်နေရဘီယန်နေရတယ်ဖန်ရယ်ဒီဟာဆန်တာတော့မုန်းရင်းဆန်တာဖန်ဆန်တာဖန်ပြီးတော့အဲ့ဒီ၄၀လေးမှာအဲ့ဆောက်စီရထားတယ်ဒီဟာရေကမ္ဘာဘာညာရောဆန်တာတော့ဟုတ်တယ်အဲ့လိုကျွန်တော်ပြောတယ်အဲ့ဒီဒီဟာဒီဘယ်နည်းအောင်ဆိုရင်တော့ကာဒီယူတို့ကြတော့အတက်ပဲပါသူကမှပဲပါတော့ကျွန်တော်ကျောင်းတော့ကွန်ယူရတဲ့ဆိုတော့ရင်းနှောင်းလိုက်ပိုင်တယ်မပါဘူးဖန်စီခံထားရတဲ့ကာဒမ73ဦးထပ်မနေရှိနိုင်တယ်လို့ဒေတာကနေကပြောနေပေမဲ့ဒီချိန်နည်းနဲ့ပတ်သက်လို့ KNG ကတိချအတီးပြုတ်နိုင်တာတော့မရှိသေးပါဘူးအခုလိုမြေတဲကားတွေကိုဖန်စီတဲ့အထဲမုံညင်းမြို့နယ်ခလာရ15တက်ရင်နဲ့ပြည်သူ့အဖွဲ့တွေကပူပေါင်းပြီးလှုပ်ဆောင်ခဲ့တာဖြစ်ပြီးတော့ဒီအချိန်နည်းနဲ့ပတ်သက်လို့ဟိုပင် PDF ကတော့အခုလိုပြောပါတယ်။ဆန်းခါဆန်းနေရတဲ့တို့ဒီကျွန်တော်ခေါင်းနဲ့ဆန်းနေလို့တော့ကောက်အဝါအောင်ဒီငွေတွေငွေတွေနားလို့ပြောကြတာဟိုဝင်သားရဲ့ကျတော့ကျွန်တော်လည်းပြောတော့ဘူးနော်ဒီထိုးလိုက်တာလည်းရှိရပြင်ဟိုကျွန်တော်တိုက်ရင်လေးတွေမှာချင်းချင်းထားတယ်ရှိတယ်ဒီဘာဒီကာကာမတွေဟိုပေါ့အားလုံးအောင်ဆရာအောင်ဆန်းရတယ်ဆိုတော့စစ်ကောင်စီတပ်ဖွဲ့တွေနဲ့ပြည်သူ့ပူပေါင်းတပ်ဖွဲ့တွေဟာနန်းခွင်တရားအကျော်လမ်းပိုင်းမှာကိတ်ထိုင်ချပြီးတော့အရက်သားတွေကိုဖမ်းဆီးစစ်ဆေးတာတွေအရင်ကတည်းကလုပ်ခဲ့ပေမဲ့ဒီနှစ်ဧပြီလလောက်ကစလို့ဂိတ်အတီတကြထိုင်ချတာမျိုးမဟုတ်ပဲနဲ့အင်အားအနည်းငယ်နဲ့လက်နက်တွေကင်ပြီးတော့ကားလမ်းမပေါ်ထွက်ကရှောင်းငင်းစစ်ဆေးနေတာလို့ဒေသခံတွေကကွယ်တက်တွေဘက်ကပြောပါတယ်။ဒါပြင်ကချင်ပြည်နယ်မုံညင်ဟိုပင်မိုးကောင်းမြို့အဝင်ထွက်နေရာတွေမှာလည်းစီပင်တာယာရေးဌာနကဦးစီးပြီးတော့ဂိတ်တွေလောက်ကငွေကြေးကောက်ခံတာတွေလည်းရှိတယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာ။ဥပဒေကြောင့်အင်းလေးကကွယ်ရေးတပ်မှာတပ်ဖွဲ့ဝင်တစ်တွေတိုးလာတယ်လို့တာဝန်ရှိသူတွေကပြောပါတယ်ဘလောက်ထိတိုးလာတာလဲတိုးလာတဲ့တပ်ဖွဲ့ဝင်အစ်စ်တွေကိုဘလို့နေရာမျိုးတွေမှာနေရာချထားပေးတယ်လဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်ကရားကရဏီပြည်ခြေဆိုင်အင်းလေးပြည်သူကကွယ်ရေးတပ် IPDF အမှတ်13939တပ်ရင်းမှာအပြိလ9ရက်နေ့အပတ်စဉ်8အချိန်ခံစစ်တင်နေဆင်ပြီးနောက်တပ်ဖွဲ့ဝင်တင်းနဆတိုးလာပြီလို့အဖွဲ့တာဝန်ရှိသူတွေကပြောပါတယ်အပတ်စဉ်8မှာတင်းနသားတင်း200ပါဝင်ခဲ့ပြီးစစ်ပွဲဆိုင်ရာကြေဝတ်တွေဖြစ်တဲ့ Geneva Convention ခံခွာချီတိုက်လိုက်စစတဲ့တိုက်ပွဲဆိုင်ရာတပ်ပညာ18ရဲ့အပြင်ညာတိုက်ပွဲအနီးကတိုက်ပွဲတွေနဲ့ပတ်သက်ပြီးတော့လဲစာတွင်းနဲ့လက်တွေ့တင်ငဲစာတွေတင်ကြားပေးခဲ့ပါတယ်။တင်နှန်းကတော့45ရက်တင်ကြားပေးခဲ့တာဖြစ်တယ်လို့အေလေးပြည်သူ့ကာကွယ်ရေးတပ် IPDF အမှတ်13939ရဲ့တပ်ရင်းမူအင်းစာကူးကပြောပါတယ်ဟုတ်ကဲ့ပါဗျာဒီတတတဲ့မြလာတဲ့အပေါ်မူတည်ပြီးတော့ဒီစစ်မှုထမ်းဥပဒေနဲ့ကကြတော့ဟုတ်တယ်တက်စင်မှုတော့ရှိတယ်ဗျာသူတို့ညာလေကျွန်တော်တို့ရေဖို့တီကတော့ဒီတော်တော်များများဒီ80ရာခိုင်နှုန်းတော့ရေဖို့တီဒီစစ်မှုမထမ်းခြင်းလို့ဒီဘက်ကလာလာတာမဟုတ်ပါဘူးဘာကျွန်တော်တို့ IPDF ကခေါ်ထားတဲ့ရေဖို့တော်တော်များများ80ရာခိုင်နှုန်းဒီအင်တာလေးဖြစ်တယ်ဒါပေမဲ့ဘာဖြစ်လို့ကျွန်တော်အဲ့လိုပြောချင်းလဲဆိုတော့နကူကလေးကကျွန်တော်တို့ထောက်ပံ့မှုတွေလုပ်ပေးနေတယ်တတင်းတို့လည်းကောင်းအောင်တရှုတခြားပိန့်ကန်တာတွေပေါ့နော်အဲ့တော့ action တော့ကတော့မိဘရဲ့ခွင့်ပြုချက်မရှိလို့မလာရတာတကြောင်ဖြစ်တယ်သူတို့ညာလည်းအခုချိန်မှာဒီစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့သူမိသားစုတွေကဖေမီဒီယာကြတော့ဒီစစ်ကောင်စီတပ်တွေကိုတောင်းတာဆောင်မှကြောက်တဲ့အတွက်ကျွန်တော်တို့စီကိုတရေချက်ဆွေပြီးတော့သူ့တာကိုအားရလည်းရှိတယ်ပြောချင်တာကတော့ဒီစစ်မှုထမ်းကြောင်းမလို့လူငယ်တွေကတော့စစ်မှုမထမ်းခြင်းလို့ဒီကိုရလာတာမဟုတ်ပါဘူးသူတို့ဒီစာနာအစကလေးရှိတယ်ဆိုတာကိုပြောချင်တာပါတပ်ဖွဲ့ဝင်တွေအားလုံးကိုတက်ခတ်ရင်မှအုံပြုမှာမဟုတ်ပဲအခြေခံစစ်တင်တဲ့တင်ချမ်းမှုပြီးသူတို့ကျွမ်းကျင်မှုလိုက်တက်ရင်မှဆက်သွယ်ရေးတက်ခတ်ရေးစနိုက်ပါဒရုန်းထောက်ပို့မိုင်းရုံမိုက်ဆိုင်ရာစားတဲ့ကဏ္ဍတွေမှာဆက်လက်တင်ကြားခံပြီးတာဝန်ချပြီးမှဖြစ်တယ်လို့ဆိုပါတယ်။တည်ရင်မှာအင်းသားလူမျိုး80ရာခိုင်နှုန်းနဲ့ကျန်တဲ့20ရာခိုင်နှုန်းကတော့ CDN ဝန်ထမ်းတွေတခြားတိုင်းအင်းသားတွေပါဝင်ကြပြီးအစ်စ်ဝင်လာမဲ့တက်သားအစ်စ်တွေကိုတက်တွင်တက်ဖွဲ့ဝင်တွေရဲ့ထောက်ခံချက်ပါမှလက်ခံမယ်လို့အင်းစာကူးကပြောပါတယ်။စမှုထံထုတ်ပြန်ပြီးတဲ့နောက်ပိုင်းမှာတော့တက်သားတင်အားတရာဝန်ကျင်လောက်ကျွန်တော်တို့တိုးဆောင်ခဲ့တယ်ပေါ့နော်။အဲ့တော့ကနေပြောသလိုပဲတချို့တော့ရဲဘော်တွေကတော့စစ်မှုထမ်းရမှာကြောက်တာတဲ့စစ်ကောင်စီမှာစစ်မှုထမ်းပါတဲ့ PDF ထဲမှာစစ်မှုထမ်းမဲ့ဆိုတဲ့ခံယူချက်နဲ့
ဒီကျွန်တော်တို့ကိုဆက်သွယ်ပြီးတော့ကျွန်တော်တို့လည်းဝင်လာဖြစ်တယ် IPDF တက်ရင်ကို2022ခုနှစ်ဇန်နဝါရီလ10ရက်နေ့ကကရင်နီပြည်နယ်မှာဖွဲ့စည်းခဲ့ပြီးတက်တလောမှာတော့အပတ်စဉ်ရှေ့အထိတင်းနဲ့ဆင်ပွဲပြုလုပ်နိုင်ခဲ့ပြီဖြစ်ပါတယ်မွန်ပြည်သည့်ရဲ့ထိန်းချုပ်နယ်မြေရေးချောင်းပြားဒေသမှာတော့ငှက်ဖြားဆေးမလုံလောက်မှုတွေနဲ့ကြုံတွေ့နေရပါတယ်။ဒီသတင်းအပြည့်စုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ဝတင်ဆက်ပေးထားပါတယ်။မွန်ပြည်သည့်ပါတီထိန်းချုပ်နယ်မြေဖြစ်တဲ့ရေးချောင်းပြားဒေသမှာဆိုရင်ငှက်ဖြားဖြစ်ပေါ်သူများပြားနေပြီးတော့ငှက်ဖြားဆေးမလုံလောက်မှုတွေနဲ့ရင်ဆိုင်ကြုံတွေ့နေရတယ်လို့ဆိုပါတယ်။ရေးချောင်းပြားဒေသမှာအခုနှစ်ပိုင်းအတွင်းငှက်ဖြားဖြစ်ပေါ်သူများလာတဲ့အပြင်အစိုးရကျမရေးဌာနကနေငှက်ဖြားဆေးဝါးပေးဝေမှုတွေလျှော့ချလာတဲ့အတွက်ဆေးဝါးမလုံလောက်မှုတွေဖြစ်ပေါ်နေတယ်လို့မွန်ပြည်သားပါတီမော်မျိုးသားကျမရေးကော်မတီကနေတာဝန်ရှိသူတူကအခုလိုပြောပြလာပါတယ်ဒီနေ့အတွက်မှာဆေးဝါးရောချလိုက်တယ်ပြောရရင်သူတို့အစိုးရကျမရေးဌာနကကျွန်တော်တို့ချက်တည်အောင်လှုပ်လာတယ်ဗောဆေးဝါးပေးဝေမှုနဲ့ပတ်သက်ပြီးသူတို့ကပြတ်တောက်ချင်လာတယ်ဘာရရချက်နဲ့ဒီလိုလောက်လဲဆိုတာကိုကျွန်တော်တို့မသိကြဘူးကျွန်တော်တို့ကတော့ရရနီးနေပဲရှာဖွေလောက်တော့ရမှာပေါ့ငှက်ဖြားယောဂါကိုတော့အစိုးရကျန်းမာရေးဌာနတွေအစိုးရဘက်ကနေအတိမတ်ပြုထားတဲ့ NGO ဖွဲ့စည်းတွေနဲ့ပူးပေါင်းပြီးတော့ကုသရေးအပြင်ကာကွယ်ရေးလုပ်ငန်းတွေကိုလှောက်ဆောင်နေတယ်လို့ဇလက်ဆိုထားပါတယ်ငှက်ဖြားယောဂါကတော့ဝေးလံခေါင်ဖျားပြီးတော့ကျန်းမာရေးဌာနကနေလှန့်လန်းမမီနိုင်တဲ့တိုင်းရင်းသားဒေသဖြစ်တဲ့ရေးမြို့နယ်နဲ့ပြီးလင်းမြို့နယ်တွေမှာဖြစ်ပေါ်မှုအများဆုံးဒေသဖြစ်ခဲ့ပါတယ်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့စီရင်တွေရကတော့2023ခုနှစ်မှာငှက်ဖြားယောဂါဖြစ်ပေါ်မှုနှုန်းကရေးမျိုးနယ်မှာ85ရာခိုင်နှုန်းအထိရှိနေပြီးပြီးလင်းမျိုးနယ်မှာ17ရာခိုင်နှုန်းအထိဖြစ်ပေါ်နေပါတယ်ရှင်။မွန်ပြည်နယ်မှာအပူချိန်ပြင်းထန်မှုနဲ့အတူရောဘာအထွက်နှုန်းတိတိတသာရောကျလာတာကြောင့်ရောဘာခြံအများစုဟာရာသီမကုန်ခင်မှာပဲခြံပိတ်သိမ်းတာတွေရှိလာတယ်လို့ရောဘာလုပ်ငန်းရှင်တွေကတန်လွင်တိုင်းကိုပြောကြပါတယ်အသေးစိတ်ကိုတော့ကိုဝိုင်နေဦးကတင်ဆက်ပေးထားပါရယ်အခုရက်ပိုင်းအတွင်းစစ်ကောင်စီတပ်ဟာမော်လမြိုင်မြို့မှာရှိတဲ့အရှိတောင်တိုင်းစစ်ဌာနချုပ်ကနေတထုံဘီလင်းမူတုံတန်ဖြူစေးရက်နဲ့ရေးမြို့နယ်တို့မှာညပိုင်းချိန်တွေနေ့စဉ်ရက်ဆက်စစ်ကြဟရင်နဲ့ကင်းထောက်လာတာပါရေးမြို့နယ်ဒေသခံတူကတော့ည7:12ကြားမှာလေရင်တန်းတွေအကျယ်ကြီးကြားနေရတာညတိုင်းလိုလိုဖြစ်နေတယ်လို့တယ်လွင်တိုင်းကိုပြောပါရယ်ညာတိုင်းလိုလိုပဲကူးတော်ဟုတ်ကဲ့အဲလီယန်တန်တော့ကြားတယ်မဲ့လီယန်တော့မမြင်ဘူးညာပိုင်းဆိုပြီးညာပိုင်းစက်တနာကြီးအဲ့ချိန်တော့ဘုန်းစက်တနာကြီးလေးကြားတယ်မှာအတန်တော့ကြားတယ်တန်ကျတော့သူအပားကြီးတော့မြင့်မှမဟုတ်ဘူးလေလီယန်အတန်ကကျယ်ကြီးဆိုတော့ကြားတယ်မူရုံမြို့နယ်မှာလည်းလက်နက်ကင်တော်လိုင်းတက်ဖွဲ့တွေဝင်ရောက်လှုပ်ရှားလေးရှိတဲ့ကြီးပါရီနဲ့အနီးတစ်ဝိုက်ရာဘာချန်တွေဘက်မှာညတကောင်ရံအချိန်စစ်ကောင်စီတပ်ရဲ့လေကြောင်းပြတ်တမ်းမှုတွေကြားနေရတယ်လို့ဒေသခံတွေထံကသိရပါတယ်။တစ်ဖက်မှာမော်ပြည်သိပ်ပါတီ AD ဝင်ရောက်လှုပ်ရှားတဲ့မူရုံမြို့နယ်မှာရှိတဲ့ကြီးပါရီအတွင်းစစ်ကောင်စီတပ်ဖောက်တွေကအခုရက်ပိုင်းအတွင်းနေရောညပါတွာလာလှုပ်ရှားမှုတွေရှိနေတာပါ။ရေးချေဆိုင်မော်ပြည်တော်လိုင်းတက် MSRF ပြောခွင့်ရနိုင်တကားကတော်လိုက်တက်တွေစကန်းချထားတဲ့နေရာတွေမှာစစ်ကောင်စီတက်ကညာပိုင်းလိုက်လံစုံစမ်းပြီးစစ်စင်ရေးလှုပ်ဖို့ပြင်ဆင်လေ့ကျင့်နေတာလို့သူ့မြင်ကိုပြောပါလိမ့်ညာပိုင်းစစ်စင်ရေးတွေလှုပ်ဖို့ပြင်ဆင်နေသလားလို့ကျွန်တော်တို့ယူဆရတာပေါ့နော်ဥပမာရဟရင်ဘောကနေပြီးတော့ကျိုးနဲ့ဆင်းပြီးတော့ဟိုကျိုးနဲ့ဆင်းပြီးတော့ဒီကျွန်တော်တို့တော်လိုက်သမားတွေအမှတ်မထင်တဲ့နေရာကနေပြီးတော့မှနောက်ကျိုးကနေဖြစ်တိုက်ဖို့ပြင်ဆင်နေတယ်လို့ထင်တယ်ကျွန်တော်ထင်တာကတော့အဲ့အခုလောလောဆယ်တော့ဟိုချမဲ့နေရာတို့ဟို dropping point တို့ပေါ့နော်အဲချမဲ့နေရာတို့တကယ်စစ်စင်ရေးမဲ့နေရာနောက်ကျွန်တော်တို့တပ်တွေရဲ့စခန်းချထားတဲ့နေရာတွေကိုဟိုညာဘက်တို့တို့လိုက်လံစုံစမ်းနေတယ်မြင်မြင်လေ့ကျင့်မှုတွေလုပ်တယ်လို့တော့ကျွန်တော်မြင်တယ်မွန်ပြည်နယ်ကြံမျိုးမြို့နယ်မှာရှိတဲ့ဂျိုင်းမြေဒေသမှာတော်လိုင်းမဟာမိတ်တပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့ကြားမြေပြင်ထိတွေ့တိုက်ပွဲပြင်းထန်ခဲ့တယ်လို့ရေးနဲ့တံပြူစရက်ဘက်မှာလည်းစစ်ကောင်စီတပ်စခန်းချို့ဝင်ရောက်တိုက်ခိုက်ခံထားရတာပါခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။